ကရင်ပြည်လွှဲကော်မြို့အကျဉ်းထောင်မှာစစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဌာနကရိတ်ခါလျှော့ချလိုက်ပြီးတဲ့နောက်ယောဂဖြစ်ပွားသူဦးရေအယောက်20ကျော်ရှိလာတယ်လို့ထောင်နဲ့နီးစပ်သူတွေကပြောပါတယ်။မအမီကသင်ဆက်ပေးထားပါတယ်။2023ခုနှစ်ဩဂတ်လကတည်းကထောင်ဝင်စာပိတ်ခံထားတဲ့အပြင်ထောင်တွင်းရိတ်ခါလဲလျှော့ချခံလိုက်ရတဲ့အတွက်အာဟာရချို့တက်ပြီးတော့ဝမ်းယောဂါလေးဖြတ်ယောဂါနာတာရှည်ယောဂါတွေဖြစ်ပွားနေကြတယ်လို့ဂရီနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်ဒီတာမန်ဆိုရင်တော့ဒီမနေ့ပိုင်းကိုပရိုဂရမ်နဲ့သမိုင်းကိုစီလေးနဲ့ဒီစင်ရယ်လေးနဲ့ကြော်ပြီးရအောင်လားမနေ့ပိုင်းသမိုင်းကြော်လေးပုံစံမျိုးကြီးနေ့လေပိုင်းဆိုရင်သမိုင်းကိုအဝကျွေးပေးရင်တင်းတင်းလေးနဲ့ကျွေးရပါတော့ပြီးရင်ညနေပိုင်းဆိုရင်လည်းဒီခင်းရည်လေးပါမယ်ငပိလေးပါမယ်ဒီလုံလောက်တဲ့ဒီသမိုင်းလေးကိုပေးတယ်ပြီးရင်တပတ်ကိုတော့သုံးလေးချိန်လောက်အသားဘလောက်ကြာခိုင်လို့ကျွေးရမလဲဆိုတာရှိရပါတော့အသားကဘယ်ကစက်ရာကိုကျွန်တော်စကေးလို့ခေါ်အဲ့ဒီစကေးကတာမန်ဆိုရင်တော့ကျွန်တော်တို့တယောက်စားမကုန်နိုင်တဲ့အရွယ်စားရှိအခုနောက်ပိုင်းမှာအသားကလုံးဝမကြွေးတော့တဲ့အဆင့်ကိုရောက်သွားပြီလို့ကိုထားဖို့ကဆက်ပြောပါတယ်။နောက်ပိုင်းတစ်ဖြည်းဖြည်းသေးသွားပြီ။နောက်ပိုင်းမရှိတော့တဲ့အချိန်ဖြစ်သွားတယ်။အခုချိန်မှာဆိုရင်ဒါတွေကလုံးဝလုံးပေးလို့မရတဲ့အချိန်ကြီးပေါ့နော်။တစ်ဖက်ဆိုရင်ကျွန်တော်တို့သမိုင်းဆေးရောင်တစ်စုပြီးဒီစောလောင်ရရင်တော့မှဒါတော်တော်ကြီးကိုဖိကောင်းပြောကြတဲ့အချိန်ကြီးရှိတာပေါ့။အကျဉ်းသားတွေကအာဟာရချို့တဲ့မှုကြောင့်ယောဂဖြစ်ပွားနေကြတဲ့အပြင်ဆေးပစ္စည်းမလုံလောက်မှုနဲ့ဆရာဝန်တွေကလည်းကျန်းမာရေးစောင့်ရှောက်မှုမပေးတာကြောင့်ထောင်ဝင်းစဖြတ်တောက်ထားတဲ့6လကျော်ကာလအတွင်းကိုအဆုံးစီရင်သူနဲ့ယောဂအမျိုးမျိုးကြောင့်သေဆုံးသွားတဲ့သူစုစုပေါင်း6ယောက်လောက်ရှိနေပြီလို့ဆိုပါရယ်အရင်ထောင်ဝင်းစမပိတ်ခင်ကာလတွေမှာလည်းနိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုတွေကပို့ပေးလိုက်တဲ့ထောင်ဝင်းစတွေကိုစစ်ကောင်စီနဲ့အကျဉ်းဦးစီးဌာနကကြားဖြတ်ပြီးတော့ယူလာကြောင်းအကျဉ်းသားတွေစီကိုရိတ်ခါတွေမရောက်ခဲ့ဘူးလို့လည်းဆိုပါရယ်လက်တလုံးမှာထောင်ထဲကအကျဉ်းသားတွေအလုံးနီးပါးကလူခွင့်ရေးချိုးဖောက်မှုဒဏ်ကိုခံနေရပေမဲ့လည်းနိုင်ကျင်းတွေအပေါ်ပြုမှုဆက်ဆံပုံကပို့ပြီးတော့ဆိုးရွားနိုင်တယ်လို့ကိုထားဖို့ကဆက်ပြောပါရယ်ခုလက်ရှိအချိန်ကြီးကတော့အကျဉ်းသားတိုင်းပေါဝင်လို့တုံတုံလို့ရတယ်တို့ပြင်မဲ့နက်နက်ကွဲပြားတဲ့အချိန်ကြီးတခုတော့ရှိနိုင်တယ်ကြာဘယ်လိုလဲဆိုတော့မှဒီနိုင်ငံကြီးအကျဉ်းသားအများစုကသူတို့စီမှာခံယူချက်ရှိတဲ့ယုံကြည်ချက်ရှိတဲ့အတွက်သူတို့ရတာပဲသူတို့ယူတာပေါ့နော်တချို့တော့အကျဉ်းသားတွေကဒီသူတို့တချို့တော့နီလန်းနေနဲ့သူတို့ပို့ပြီးတော့အခွင့်အရေးပို့ယူတတ်ကြတယ်အဲ့လိုမျိုးအကျဉ်းသားတစ်ခုကြားမှာတော့ကွဲပြားလိမ့်မယ်တချို့တော့ဒီချို့တော့ပုံမှန်အကျဉ်းသားတွေကဘယ်လိုနီလန်းနေနဲ့သူတို့မှာအခွင့်အရေးတွေပို့ရနိုင်မလဲဆိုတာကိုအမြဲရှာဖွေပြီးတော့အသုံးပြုနေနိုင်မယ်ဒီမဲ့နိုင်ငံအကျဉ်းသားရာဒါမျိုးမလုပ်ဘူးသူတို့ပေးတလောက်တာသူတို့ယူမယ်ဥဒီတိုင်းပဲသူတို့နေထိုင်ကြတယ်ပေါ့နော်အဲ့ဒီအတွက်အကျဉ်းသားအများစုကဒီအနေစင်းရဲ့အစားစင်းရဲ့ကြတယ်ဗျဆရာနာသိန်းကလာအစပိုင်းကလေးကနဲ့အခုချိန်ထိလွိုက်ကော်နိုင်ကျင်းတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဂရီနီပြည်ဂျာကလာအုပ်ချုပ်ရေးကောင်စီ IEC တို့ကတစုံတရာကူညီထောက်ပံ့ပေးတာမျိုးမရှိခဲ့ဘူးလို့ KPPA ဆိုပါတယ်။ဒါကြောင့်နိုင်ငံရေးကိုဥဆောင်နေတဲ့အဖွဲ့အစည်းတွေကဥဆောင်ဖြည့်ရှင်းပေးစီလို့ပြီးအခုလိုစစ်ရေးအကဲဆက်တဲ့ကာလမှာလည်းနှစ်ဖက်အဖွဲ့အစည်းတွေအတွက်ဂျာခန့်ညှိနှိုင်းမဲ့နိုင်ငံတကာအဖွဲ့အစည်းတွေပေါ်လာမှာပဲအကျဉ်းသားတွေအတွက်ပို့ပြီးတော့အဆင်ပြေမယ်လို့KPPA တာဝန်ရှိသူတွေကပြောပါတယ်လိုက်ကော်ထောင်မှာအကျဉ်းသားစုစုပေါင်းအယောက်400ကျော်ရှိပြီးအဲ့ဒီထဲမှာလူရဲဆေးဖို့ကြန့်ရှိနေသေးတဲ့နိုင်ငံရဲ့အကျဉ်းသားပေါင်းကတော့အယောက်130ကျော်ပါဝင်တယ်လို့အကျဉ်းဦးစီးဌာနနဲ့နှိဆက်သူတွေကပြောကြပါတယ်ရှင်